ကမ္ဘာနိုင်ငံတွေရဲ့အကြောင်းမှာဆင်းရဲချမ်းသာကွာဟမှုကိုအကြောင်းပြုပြီးတော့ကာကွယ်ဆေးဖြန့်ဝေမှုတွေတစ်ဖက်သက်ဖြစ်နေတဲ့အပေါ်မှာကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ရဲ့အကြီးအကဲဒေါက်တာတက်စရော့အန်ဟာနန်ဂျီဘရီယေဆပ်ကနေဝေဖန်သွားပါတယ်။ငွေကြေးချမ်းသာတဲ့နိုင်ငံကြီးတွေကကာကွယ်ဆေးတွေကိုမတန်မဆပို့ရှင်နေအောင်လို့မှာယူထားနိုင်ပေမဲ့အခြားနိုင်ငံတွေကတော့ကိုယ်စီကိုခွဲတန်းရောက်လာမဲ့အလှည့်တွေကိုစောင့်ရင်းငေးမောချိနေရုံပဲတတ်နိုင်ကြောင်းဒေါက်တာတက်စရော့ကဆိုပါတယ်။WHO ကအကြိမ်ကြိမ်တတိပေးခဲ့ပူတဲ့ကာကွယ်ရေးအမျိုးသားရေးဝါဒဟာစိတ်ပျက်စရာကောင်းလောက်အောင်လို့ပို့ပြီးတော့ပြည်ပြင်ထင်ရှားလာကြောင်းလဲဒေါက်တာတက်စရော့ကပြောပါတယ်။ကာကွယ်ဆေးအမျိုးသားရေးဝါဒဆိုတာကတော့ကာကွယ်ဆေးတွေကိုတနိုင်ငံတွေကလော်ဝကြီးအုတ်တာမျိုးတွေကာကွယ်ဆေးကိုအကြောင်းပြုပြီးတော့ကိုကျိုးရှာတာမျိုးတွေကိုရည်ရွယ်တဲ့အသုံးအနှုန်းမှာစည်ရနှောင်းပါတဲ့နိုင်ငံတွေစီကာကွယ်ဆေးအချို့ကျခွဲဝေပေးနိုင်ဖို့ WHO က COVAX ဆိုတဲ့နိုင်ငံတကာစီမံကိန်းကိုဥဆောင်အကောင့်ထဲပေါ်နေပေမဲ့ COVAX အတွက်ကာကွယ်ဆေးတွေမှာယူဖို့လဲအခက်အခဲတွေကြုံတွေ့နေရကြောင်းသိရပါတယ်။ဒေါက်တာတက်စရော့ကတော့ကာကွယ်ဆေးဖြန့်ဝေမှုတွေမှာကမ္ဘာနိုင်ငံအလုံးဟာလက်တွဲညီညီပူးပေါင်းတင်ပြီး2021ခုနှစ်ရဲ့ပထမဆုံးရက်တရအတွင်းနိုင်ငံတိုင်းကကျန်းမာရေးဝန်ထမ်းတွေနဲ့တက်ကြီးရွယ်အိုတွေကိုကာကွယ်ဆေးထိုးပေးနိုင်တဲ့အခြေအနေမျိုးကိုရောက်ရှိနေတဲ့ကြောင်းပြောပါရတယ်။အရေးရှိမှန်းချက်အတွက်အချိန်84ရက်ကြာရှိသေးကြောင်းလက်ချံအချိန်တိုင်းဟာအရေးကြီးနေပြီဖြစ်တဲ့ဆိုပြီးလဲ WHO ရဲ့အကြီးအကဲကတတိပေးသွားပါရတယ်။